Okay, Sema, Naw Justine, I'll be me, no? Okay, she. Ale. Okay, along with me, my machine. Someone may not just do my shit. Siaga project, Jang Salo, Gracima, three, Mapamas, Uncle Chin, projects was not in my go. ကိုယ့်ရဲ့ကိုယ်ပိုင်ဂလုံးတိစောက်ချင်နေဆိုရဲ့အတွေ့ကိုဝင်မြဲအတွက်ကိုယ်ပိုင်အင်္ဂလိပ်စောက်မယ်ဆိုရဲ့ Yash Michelin Town of Seneca and the Tonsa de August, Town of Sun Nitis and Havashin. But I was only seeing my gang and a journey in the Bassanam Les or the Chama in Southwood to at the Sayantana Poesy the year, the Sayantana Poesy, a Kumicha Yabu to Patamazon to the Machine, the Sayantana Poesy Pitta, Sibin, or not the Mima Kuwait Hari Mibama, in a Saxon Losalo Miare to at the Tana Science Poesy Pitta, Sibin, Taya, Puero, Yubiane, in a permitted day, Uzi Tana. ညနေထွေအောက်ဆက်လို့ဥစ္စာထဏပြီးတော့သက်ဆိုင်ညာထဏအတူပြည့်ရဲ့ခွင့်ပြုချက်ကိုပထမဆုံးရရှိအောင်ကြိုးစားမှာရှင်ပြီးတော့ဒီသက်ဆိုင်ညာထဏတွေရဲ့ခွင့်ပြုချက်ရတော့ပြီဆိုလို့ရှင်မော်ဒီအိမ်ကိုစောက်ပေးမယ်အင်ဂျင်နီယာပြီးတော့သူရဲ့လက်ထောက်တယောက်ပြီးတော့ဒီမှာလုံမဲ့အလုပ်သမားအားလုံးအပါဝင်ပေါ့နော်စုစုပေါင်းအလုပ်သမားဟိုဆက်ရှိရအောင်အင်ဂျင်နီယာရဲ့လက်ထောက်အပါဝင်ဆိုလို့
in South Puyan to a low at every city away my fashion. The in South Niama low at the Ote Chow, then Pilemi, Trivia, Tok, the Tam, Minaja, and Tose, Sale Luate Yarego away my fashion. The in South Puyan to a low at a year along with the Lucian, the look. စီမင်းကိုစပြီးတော့အကောင့်ထဲပုံမှာပြရရှင်ပထမဆုံးဒီကိုခြံဝေထားပြတဲ့အတွက်ခြံစည်းကိုပထမစခင်ခပါမရှင်ခြံစည်းကိုခက်တဲ့အချိန်မှာခြံစည်းကိုဒီရိုးရိုးဟိုတန်စုကြိုးနဲ့မခက်ချင်တဲ့အတွက်ဟိုအုတ်တော်ဝါကဟောလိုပိုက်တော်ဝါကိုအသုံးပြုတော့မှာဖြစ်ပါရရှင်အောက်ကဟိုအုတ်တော်ဝါနဲ့ဟောလိုပိုက်ကိုသုံးလို့ရှိရင်ဒုတိယအနေနဲ့ပါလုံးလဲဆိုတော့ညီညီမယ်ရှင် ညီမယ်ပြလို့ရှိရင်အုတ်မြစ်ချမယ်အုတ်မြစ်ချရဲ့အချိန်မှာနှစ်ထပ်တိုက်ဖြစ်တယ်ပြလို့ရှိရင်အများဖြင့်တောင်ကြီးမြို့ကတောင်တန်းဒေသဖြစ်တဲ့အတွက်ပေါ့နော်ဟိုပေါ့ညီကိုညီမယ်ပြလို့ရှိရင်ညာသူဥတုထံကိုခံနိုင်မှုအတွက်အောက်ကဟိုအုတ်မြစ်ကိုနည်းနည်းလေးနှက်ပေါ့နော်ဟိုတက်လက်မကွဲအနက်အထိပြုတ်လုပ်ပြီးတော့အုတ်မြစ်ကိုချမယ်ချပါရရှင်ပြလို့ရှိရင်အင်ဂျင်နီယာကိုကုလို့ချင်တဲ
ဟိုတီမိသားစုဝင်အနေငယ်နေလို့ရတဲ့အိမ်အကျယ်ဝင်ကတော့အရှိဟိုပေါ့သုံးစင်၄၀ပဲစောက်မှာဖြစ်ပါရှင်ပထမဆုံးပေါ့နော်အောက်ထပ်ကိုတော့အောက်ထပ်မှာတော့အိတ်ခန်းနှစ်ခန်းပြီးလို့ရှိရင်အိတ်ခန်းပြီးကိုကြာတော့ရေချိုးခန်းအိမ်အောက်ထပ်မှာထားမှရှင်ပြီးလို့ရှိရင်အပေါ်ထပ်မှာကျတော့ဟိုအိတ်ခန်း၃ခန်းပြီးလို့ရှိရင်ဟိုဖျားဖျားရှိခုဘွတ်အတွက်ဟိုဖျားခန်းတစ်ခန်းပြီးလို့ရှိရ
အမိုးဆွဲဆွဲတလို့မလုပ်ပဲနဲ့ဟိုဆင်ဝင်လေးပေါ့နော်ဟိုဒီလိုအကယ်လို့ပတ်စံရှိတာရှင်ရှင်ကားလေးပါထားလို့ရဖို့ရန်အတွက်ပေါ့နော်ဆင်ဝင်လေးတိဆောက်မှာပေါ့နော်ဆင်ဝင်ရောဆင်ဝင်ရှိမယ်ဆင်ဝင်ရှိမှာပေါ့နော်တိုင်လုံးလေးဟိုပေါ့နော်လုံးပတ်ရှိရှိလက်မှရှိတဲ့တိုင်ဟိုလုံးပတ်ကိုလုံးပတ်တိဆောက်မှာပေါ့နော်တိဆောက်ပြီးတော့ဆင်ဝင်ထုတ်မှာဖြစ်ပါရဲ့ရှင် လို့ရှင်အိမ်ပုံဒီဇိုင်းလေးရပြီဆိုရှင်ဒီအိမ်ပေါ့နော်အုတ်မြစ်ချပြီးတော့လို့အတဲ့ပုံစံအတိုင်းတိဆောက်မယ်ပြီးလို့ရှင်ဟိုပထင်ပေါက်လေးတက်မယ်ပေါ့
ပရင်ပေါက်တွေတက်မယ်ပြီးရှင်ဟိုပရင်ပေါက်အကျယ်မှာကျတော့ပထမဆုံးအင်ခြံစည်းရိုးရဲ့တကားအကျယ်ကိုတော့ဟိုဆယ်အကျယ်ကတော့ဆယ်ပေအမြင့်ခုနှစ်ပေနဲ့ပေါ့နော်ခြံစည်းကိုတကားလုံးမယ်ပြီးလို့ရှင်အင်တကမကြီးရဲ့အကျယ်ကိုကျတော့လေးပေနော်အမြင့်ခုနှစ်ပေလုံးမယ်ပြီးရှင်ပရင်ပေါက်ကြီးရဲ့အကျယ်ကိုကျတော့အကျယ်လေးပေအမြင့်လေးပေနဲ့ပရင်ပေါက်ရဲ့အကျယ်ပြုလုပ်သွားမယ်ရှင် ဒီလိုရှင်အပြင်ပေါက်တွေအတွက်ပြင်ဆင်မိသွားပြီဆိုလို့ရှင်မျက်နှာချက်တက်မယ်ပြီလို့ရှင်အိမ်မှာကုလုံချင်တဲ့ပုံစံအတိုင်းမနော်အိမ်အလားစင်မယ်မိအလားစင်မယ်ပြီးရင်ကြွေပြားကတ်မယ်ရှင်ဒီကုလုံချင်တဲ့ဟာလောက်ပါပြီဆိုလို့ရှင်ဒီအိမ်ဆေးတုံးမယ်ပေါ့နော်အိမ်ဆေးတုံးလို့ရှင်ဟိုခြံစည်းကိုကြတော့ခုနကအုပ်လုပ်ထားတဲ့တိုးဘက်ကိုပေါ့နော်အုပ်ကြိုးရောင်လေးဆေးတုံးမယ်ပြီလို့ရှင်
โอเคบาเมียมีเสียชื่อเด้มีสิบาวสึกกุยได้สิบางเกงก็เข้าได้พอနိုင်ပါစေอืมตอนนี้มาไอ้ลาลาเลตะลงมาสอบไปเจอเราเอเดเพลาไปอ่ะสิอืมโกดดีอ่ะจิโอเคล่ะสวยง